ဒါရှိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါပိုးတွေ့ရှိမှုနှုန်းဟာတဖြည်းဖြည်းနဲ့မြင့်တက်လာနေပါတယ်။ဇွန်လ23ရက်နေ့ညပိုင်းမှာစစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရရောဂါပိုးတွေ့ရှိသူ680ဦးတွေ့ရှိခဲ့ပြီးသေဆုံးသူ2ဦးရှိခဲ့ပါတယ်။ဇွန်လ1ရက်ပတ်မှာရောဂါပိုးတွေ့ရှိသူ900ကျော်တိမြင့်တက်လာပြီးတဲ့နောက်ဇွန်လ22ရက်နေ့မှာရောဂါပိုးတွေ့ရှိသူ630ဦးထိရှိလာခဲ့ပါတယ်။အဲဒီနောက်ဇွန်လ23ရက်နေ့မှာရောဂါပိုးတွေ့ရှိသူ680ဦးရှိလာခဲ့ပြီးမြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့တတိယလိုင်းမှာအမြင့်ဆုံးကူးစက်မှုအဖြစ်စတင်ပြသွားခဲ့ပါတယ်။လူတွေကိုလူလို့သတ်မှတ်တဲ့အစိုးရရဲ့လူတွေကိုစာနာတဲ့လူတွေအပေါ်မှာတကယ်ပေါ့နော်စာနာပေးတဲ့အစိုးရမျိုးပဲကျွန်တော်တို့ကလိုချင်တာအဲ့အစိုးရမျိုးကနေကဲပေးတယ်ဆိုတာမျိုးတွေကိုကျွန်တော်တို့ကဖြစ်စေချင်တာပေါ့တကယ်လို့သူတို့ကဟိုတကယ်ပေါ့နော်အုပ်ဆိုးချင်တဲ့တိုင်းပြည်ကိုမှတအားနဲ့မှစစ်ကောင်စီအနေနဲ့တိုင်းပြည်ကိုအုပ်ချုပ်ချင်တယ်ဆိုတဲ့စိတ်ရှိရင်တော့လူတွေအပေါ်တွေးပေးတဲ့စိတ်တွေရှိရမယ်ဗျလူတွေပေါ်မတွေးပြီးပဲနဲ့တော့ဒီကိုဗစ်ကိုငါတို့ကလည်းထိန်းချုပ်နေပါတယ်ဆိုတော့ for show မျိုးနဲ့တော့ကျွန်တော်တို့အဆင်မပြေနိုင်ဘူးလို့ကျွန်တော်ထင်တယ်။တရှိမြန်မာနိုင်ငံအတွင်းမှာ COVID-19 ရောဂါကူးစက်မှုရာချီတွေ့လာပြီးတဲ့နောက်ကူးစက်သူတွေရောသေဆုံးမှုတွေပါတိုးလာနေလို့ဆေးဝါးနဲ့အောက်ဆီဂျင်ပြဿနာခက်ခဲတွေလည်းကြုံနေရပါတယ်။ဆေးအာဏာသိမ်းမှုကိုမလိုလားတဲ့ကြောင့်ကျန်းမာရေးဝန်ထမ်းတော်တော်များများဟာလည်းအကြမ်းမဖက်ပဲအမိတ်အာဏာဖီဆန်ရေးစီဒီအန်လှုပ်ရှားမှုမှာပါဝင်ခဲ့တဲ့အတွက်ကျန်းမာရေးဝန်ထမ်းမလုံလောက်မှုကလည်းစစ်ကောင်စီကိုအကြက်ရိုက်စရာဖြစ်လာစေခဲ့ပါတယ်။volunteer ဆရာဝန်အင်အားသူနာပြုအင်အားပေါ့နော်အဓိကဒီ volunteer ကိုညီပေးတဲ့ press ကြီးပေါ့နော်အဲ့ဒါရင်အလူရှင်အင်အားလည်းလိုတယ်ပေါ့နော်အစလားဖွင့်နေဆိုရင်တော့ကျွန်တော်တို့နောက်ပိုင်းကျရင်တော့သူ့လူရောက်လာတာပေါ့နော်အလူရှင်ရတယ်အဲတရက်တာကိုညီပေးတာတို့ဒီပါဝင်အားဖြည့်ပေးတာတို့ပေါ့နော်အဲ့လိုတွေရှိတယ်ပြီးတော့လူနာတွေကလည်းဖွင့်နေပြုတယ်ဆိုရင်တော့ရောက်လာလာပြီးတော့ဟိုပူတောင်းမှုခံယူပါပါပေါ့နော်အဓိကလိုအပ်တာတော့ဒီအင်အားပေါ့နော်ဒီ volunteer ဆရာဝန်သူနာပြုပေါ့နော်အဲ့ဒါဒီ writer ဖွဲ့ပေါ့နော်အဲ့ဒါအင်အားရင်းကြားရဆိုရင်ကျွန်တော်တို့အဓိကလိုအပ်တာအဲ့ဒီလိုအပ်ချက်တွေအားလာပါပေါ့နော်ဟုတ်ကဲ့ကိုဗစ် -19 ဒုတိယကာလလုံးကယောဂကူးစက်မှုဖြစ်ပြီးကုသမှုခံယူခဲ့တဲ့သူတို့ကငွေကြေးကုန်ကျမှုအားလုံးကိုအစိုးရကကုန်ကျခံပေးတာကြောင့်ဆွေးပူစရာမရှိဘူးလို့ဆိုပါတယ်။ဒါပေမဲ့ယောဂဖြစ်တဲ့အချိန်မှာစိတ်ပိုင်းဆိုင်ရာခံစားမှုတွေရှိတာကြောင့်အခုလိုစစ်အာဏာသိမ်းတဲ့ကာလမှာသာကိုဗစ် -19 ယောဂဖြစ်ခဲ့ရင်ပိုဆိုးလာပွဲရှိတယ်လို့သူကပြောပါတယ်။မှန်တယ်ပြောရအောင်ဒီလိုအချိန်မှာကိုဗစ်ဖြစ်ရင်တော့ဘယ်လိုပြောမလဲစိတ်ပိုင်းဆိုင်ရာပိုဆိုးမယ်လို့ထင်တယ်။ဘာလို့တိရတဲ့အချိန်မှာအကောင်လုံးကဒီအချိန်မှာအားလုံးကစိတ်ပိုင်းဆိုင်ရာထိခိုက်နေတယ်။အခုကိုဗစ်ကလည်းဝင်လာပေါ့နော်တတိယလိုင်းဆိုတော့ပို့သွားမယ်တနေပါဘူးဆိုတော့အခုမြန်မာတွေ့ရတာ facility ကအရင်ကနဲ့ဟိုမနိုင်ပြောတခြားစီဖြစ်နေတာပေါ့နော်တခြားစီဖြစ်နေတော့ပြည်ပြည်စုံစုံနေရတဲ့နေရာမှာတော့လူရဲ့စိတ်ပိုင်းဆိုင်ရာထိခိုက်တယ်အိမ်လွမ်းတဲ့စိတ်တွေပါတော့ပေါ့တော့ဥပမာပြောရအိမ်လွမ်းတဲ့စိတ်တွေတချို့ဆိုအိမ်တိုင်းအရင်စားကျင်လာတော့ပါလို့ရှိရွာဥပမာအဲ့လိုမျိုးဆိုတော့ဒီလိုအခြေအနေမှာမရင်ထက်နှစ်ဆပို့ဆိုးလိမ့်မယ်စိတ်ပိုင်းဆိုင်ရာထိခိုက်မှုကခုချိန်ထိမြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်သူစုစုပေါင်း3,000+ရှိနေပြီးသေဆုံးသူကလည်း3,100ကျော်ရှိနေပါတယ်မြန်မာနိုင်ငံတွင်ကိုဗစ် -19 ရောဂါဖြစ်ပွားမှုဟာစကိုင်းတိုင်းမှာအများဆုံးဖြစ်နေပြီးရခိုင်တိုင်းကဒုတိယ၊ချင်းပြည်နယ်ကတတိယအများဆုံးဖြစ်နေပါတယ်ခင်ဗျာ။